အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ BC Computer Online Training ရမိကြိုးဆိုပါရစေကျွန်တော်ဒီတခါမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Microsoft Office Excel VBA အသုံးပြုနည်းသင်ခန်းစာကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ် Okay အဲ့တော့ဒီဟာကြတော့ကျွန်တော်တို့ဒါအခြေခံ VBA အသုံးပြုနည်းပေါ့ဗျာနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ VBA အသုံးမဲ့ဆိုရင်ဒီနေရာမှာကျတော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆို VBA ထဲမှာကျွန်တော်တို့ကိုရေးချင်တဲ့အကြောင်းအရာပေါ့နော်ဒီထဲမှာဆိုရင်အခုမှကျွန်တော်ကပုံမှန်အတိုင်းဆိုလို့ရှိရင်ကျွန်တော်ရေးချင်တဲ့အကြောင်းအရာတစ်ခုခုဥပမာကျွန်တော်ကဒီနေရာမှာ G50D ပေါ့နော် A1 ပြီးတော့ကျွန်တော်တို့ကGPTD ကိုကျွန်တော်တို့ select မှတ်လိုက်မယ်နော် select မှတ်ပြီးတဲ့အခါကျရင်ကျွန်တော်ကဒီထဲမှာဥပမာစာရေးခြင်းတယ်ပေါ့နော်ဥပမာတစ်ခုဆိုရင်ကျွန်တော်ဒီမှာ PEC လို့ရေးလိုက်နော် PEC လို့ရေးပြီးအဲ့ဒီ segment တွေအကုန်လုံးကိုကျွန်တော်တို့ကဒီစကားလုံးဝင်သွားခြင်းတဲ့ဆိုကျွန်တော်ဒီမှာ control နဲ့ enter နဲ့တွက်နှိပ်လိုက်နော်ဒါဆိုရင်ကျွန်တော်ဒီနေရာမှာ PEC ဆိုပြီးဝင်သွားမှာဖြစ်ပါဒါကြတော့ကျွန်တော်တို့ပုံမှန်အပြင်ဒါတမေရွေးကြရေးတဲ့ရေးတင်ဒီပေါ့ဗျာနော်အခုကျွန်တော်လုပ်ပြမယ့်နေရာကြတော့အဲ့ဒီလိုမျိုးရေးတာမျိုးမဟုတ်ဘဲနဲ့ကိုကဒီ VBA ရမီတစ်ဆင့်ပြန်ပြီးတော့ရေးတဲ့နည်းဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ VBA ရေးမယ်ဆိုရင်ပထမဆုံးဒီမှာ developer tab ပေါ့နော်အဲ့ဒါဒီ developer tab ကိုတော့သွားဖို့လိုတယ် developer tab ကိုဘယ်လိုသွားလဲဆိုတော့ဒါတွေကတကယ်တော့ကျတော့ကျွန်တော် Excel ကိုသိထားပြီးသားဆိုတော့နားလဲအခြေခံသဘောတရားကိုနားလဲမယ်ဆိုတော့ဒီ tab ကိုရောက်လိုက်မယ်နော်ဘယ်လိုမသိသေးဘူးဆိုလို့ရှိရင်ကျွန်တော်တို့တချို့ကမသိနိုင်ဘူးเนาะအခုမှစသိမယ်ဆိုရင်ကျွန်တော်ဒီမှာ file tab ကိုသွားလိုက်file tab ကိုသွားလိုက်ပြီးတဲ့အခါကျရင်ကျွန်တော်ကဒီမှာ WPS တွေချိန်တာလို့ဒီလိုပေါ်တယ်เนาะတကယ်တော့ကျတော့ဒီမှာအကုန်လုံး WPS တွေဒီ PDF S2B တွေမပေါ်ဘူးဆိုရင်တခါတည်းတန်းပေါ်တယ်ဒီအောက်ထဲမှာရှိတယ်မယ်เนาะဒီ more option ဆိုတဲ့နေရာမှာအဲ့ဒီရပြီးတော့ကျွန်တော်တို့ဒီမှာ option ကိုသွားနှိပ်လိုက်ဒီအောက်ထဲမှာ option ဆိုတာရှိတယ် option box ထဲကိုသွားလိုက်ပါအဲ့ကိုသွားပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ customize report ဆိုတာရှိတယ်အဲ့ဒီမှာတစ်ချက်နှိပ်လိုက်နော်နှိပ်လိုက်တဲ့အခါကျလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်ကြည့်လိုက်ရအောင်နော်ဒီမှာ developer ဆိုတာရှိတယ်အဲ့ဒီ developer tab ကကြတော့ကျွန်တော်တို့ပုံမှန်အားဖြင့်ဒီ Excel software တင်ထားလို့ရှင် developer tab ကဒီပုံမှာမရှိဘူးသူကကြတော့ကျွန်တော်တို့ဘာအတွက်သုံးတာလဲဆိုတော့အဓိကအပြင်အခုကျွန်တော်ပြောမယ် VBA သုံးတဲ့အခါမှာဆိုရင်ဒီ developer tab ကိုဖွင့်ပေးရတယ်နော်အားရပြီးကျွန်တော်တို့ကအလုပ်လုပ်မှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာအမှတ်ကျပေးပြီးရင်ကျွန်တော်တို့ okay ပေးလိုက်ရင်အခုလိုကျွန်တော်တို့ဒီပေါ်ကိုဒါရောက်လာမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာ developer tab ကိုသွားလိုက်နော်အဲ့တော့ developer tab ကိုသွားပြီးတဲ့အခါကျရင်ကျွန်တော်တို့ကတိုက်ရိုက်ရေးမှာဒီက record လုပ်ပြီးတော့မှရေးမှာမဟုတ်ဘဲနဲ့တိုက်ရိုက်ကျွန်တော်တခါတည်းတန်းသုံးမှာဖြစ်တဲ့အတွက်ဒီဘက်ဆုံးကရှိတဲ့ကျွန်တော်တို့က visual basics သူရဲ့ shortcut key ကတော့ကျွန်တော်တို့ alt key နဲ့ F11 key နဲ့ကိုတွက်နေလိုက်လို့ရှိရင်ဒါကျွန်တော်တို့တက်ရမယ်ပေါ့ဗျာနော်အဲ့တော့ကျွန်တော်ဒီမှာတစ်ချက်နှိပ်လိုက်အမှနှိပ်လိုက်ပြီးတဲ့အခါကျရင်ကျွန်တော်ကဒီဘက်တစ်ချမ်းကိုတည်တံ့ပြတ်ခတ်လိုက်နော်နောက်ကဟာကိုကျွန်တော်တစ်ချမ်းစီထားလိုက်တစ်ချမ်းစီထားမယ်ဆိုတော့โอเคနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီဘက်ထဲမှာစာရေးမယ်ဥပမာကျွန်တော်ဘယ်လိုရေးမလဲဆိုတော့ဒီ A1 ကပြီးတော့ကျွန်တော်တို့ဒီဘက်ကဆိုရင်ဟာလာ GPT ပေါ့နော် GPT ကိုကျွန်တော်တို့ကအဲ့ထဲမှာစာဖြည့်နော်ခုနကျွန်တော်ဖြည့်ပါသလို PEC ဆိုတဲ့စာဖြည့်သလိုကျွန်တော်တို့ဖြည့်မှာဖြစ်ပါတယ်အဲ့ဒီကကြတော့ကျွန်တော်တို့ပထမဆုံးဒီဘက်မှာကျွန်တော်တို့ module တစ်ခုကိုစလုပ်ပေးဖို့လိုတယ်လောလောမှာတော့ကျွန်တော်တို့က C1 ကတော့ဒီမှာ C1 ကိုရောက်တယ်ပေါ့နော် VBA project ဒီကျွန်တော်တို့ C1 မှာရှိတယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာ insert ထဲကိုသွားမယ် insert ကပြီးတော့ကျွန်တော်တို့ module เนาะ module တစ်ခုကိုယူလိုက်ပြီးရเนาะအဲ့တော့ကျွန်တော်တို့ module ခေါ်ပြီးသွားပြီ module ခေါ်ပြီးသွားတဲ့အခါကျရင်နောက်တစ်ချိန်တက်ပြီးကျွန်တော်တို့ insert ကိုနှိပ်မယ် insert တွေရပြီးတော့ကျွန်တော်တို့ကဒီဘက်က insert ကပြီးတော့ကျွန်တော်တို့ဒီဘက်က procedure ဆိုတာကိုတစ်ချက်နှိပ်ပေးရနှိပ်ပြီးတော့ကျွန်တော်ဒီနေရာမှာ procedure as name ပေါ့ဗျာเนาะအဲ့တော့ as name မှာကျွန်တော်တို့ကနာမည်ထည့်ပေးရမယ်ကိုဘာကိုထည့်ချင်တာလဲဆိုတော့ကျွန်တော်ဒီနေရာမှာဟာလာ face step ပေါ့ဗျာနော်ကျွန်တော်ကစာသားဖြစ်မှာဖြစ်တဲ့အတွက် face step လို့ကျွန်တော်ပေးလိုက်မယ်ကိုပေးချင်တဲ့နာမည်ပေးလို့ရတယ်အဲ့မှာနာမည်ပေးမယ်ပေးပြီးသွားတဲ့ခါကျရင်ကျွန်တော်တို့ type ကတော့ဒီတိုင်းပဲ sex ကိုထားမယ်ဒီမှာလည်းကျွန်တော်တို့ public ထားမယ်ဒါတွေမပြောင်းဘူးเนาะမပြောင်းမဲနဲ့ကျွန်တော်တို့ okay လို့ဖြေလိုက် okay လို့ပေးမယ်ဆိုတော့ကျွန်တော်တို့ဒီရောက်ထဲကိုနှိပ်နေတယ်ဆိုအပေါ်နည်းနည်းလေးပြန်ယူလိုက်မယ်ဗျာနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ enter တစ်ချက်ခောက်လိုက်မယ် enter ခောက်တယ်ဆိုတော့ခောက်စီဖြစ်စေမခောက်စီဖြစ်စေဒါအရေးမကြီးဘူးတက်ရေးလဲရေးလို့ရတယ်เนาะကျွန်တော်ကနည်းနည်းလေးကြည့်ရတာဆင်ပြေအောင် enter တစ်ချက်ပေးလိုက်ပေးပြီးတဲ့အခါကျရင်ကျွန်တော်တို့ပထမဆုံး range ကိုသတ်မှတ်ပေးရအဲ့တော့ range ကကြတော့ဘယ်ရမ်းပြီးတော့ကျွန်တော်တို့ဘယ်နေရာကိုအလုပ်လုပ်မလဲပေါ့နော်ဥပမာကျွန်တော်ကဒီမှာဆိုရင် A1 ပြီးတော့ G50D လို့လုပ်မယ်ဆို A1 ပြီးတော့ G50D ကိုကျွန်တော် range သတ်မှတ်ပေးရအဲ့တော့ဒီနေရာမှာကျွန်တော်ရေးမယ် RANGE ပေါ့ဗျာနော် range လို့ရေးမယ် range လို့ရေးပြီးသွားတဲ့အခါကျရင်ကျွန်တော်တို့ခွင်းစားကိုစပေးပါခွင်းစားစပြီးတဲ့အခါကျရင်ကျွန်တော်တို့သတ်မှတ်ခြင်းတဲ့ rate နော် segment ကိုညွှန်းမှာဖြစ်တယ်အဲ့တော့မညွှန်းခင်မှာပထမဆုံးကျွန်တော် double quotation ကိုဖွင့်ပါ double quotation ဖွင့်ပြီးတဲ့အခါကျရင်ကျွန်တော်သတ်မှတ်ခြင်းတဲ့ segment လိပ်စာကိုထည့်ပေးရနော်အဲ့တော့ကျွန်တော်ဒီနေရာမှာ A1 နော် A1 ပြီးတော့စ
အဲ့ဒါဒီမှာ range ဆိုတာနဲ့ခွင့်စားစလိုက်တာနဲ့ cell 1ပြီးရင် cell 2 array ဆိုတာဒီလားလေးပေါ်လာလိုက်နော်အဲ့တော့ A1 ပြီးတော့ဘယ်ဒီလုံးမလဲဆိုရင်ကျွန်တော်တို့ကဒီနေရာမှာ column ကိုထည့်ပေးရနော် column A1 column ပြီးရင်နောက်တစ်ခုကကျွန်တော်တို့က G50 ကိုသတ်မှတ်မယ်ဆိုရင် G50 နော် G50 လို့ရိုက်လိုက်ဟုတ်ပြီအဲ့တော့ G50 လို့ရိုက်ပြီးသွားတဲ့အခါကျရင်သူ့ကို double condition ပြန်ပိတ်မယ်ပိတ်ပြီးသွားတဲ့အခါမှာကျွန်တော်တို့ကခွင့်ပိတ်လိုက်ဒါဆိုရင်ကျွန်တော်တို့က range ကညွှန်ပြီးသွားပြီညွှန်ပြီးသွားတဲ့အခါကျရင်အဲ့ဒီကျွန်တော်တို့ A1 ပြီးတော့ G50 အထိကိုကျွန်တော်တို့ကဘာလို့မှလဲဆိုတော့ပထမဆုံးကျွန်တော်တို့ select မှတ်မှာဖြစ်ပါတယ်နော် select မှတ်မယ်ဆိုတဲ့အခါကျတော့ကျွန်တော်က dots နော်အဆက်ကလေးပေါ့ဗျာနော် full stop လေးကိုရိုက်ပေးရရိုက်ပြီးသွားတဲ့အခါကျရင်ဘာဆက်လို့မလဲဆိုတော့ကျွန်တော်တို့ select မှတ်မယ်ဆိုရင်ဒီမှာကျွန်တော်တို့select ဆိုတာကိုနှိပ်ပေးရ select လို့ရေးလိုက်ပေါ့ဗျာနော်select လို့ရေးပြီးကျွန်တော်တို့ enter ခေါက်လိုက်နော်ဒါဆိုကျွန်တော်က select မှတ်ခြင်းလုပ်ငန်းကပြီးပြီအဲ့တော့တကယ် select မှတ်လားမမှတ်လားဆိုတာသိချင်လို့ရှိရင်ကျွန်တော်ဒီမှာသွားပြီးတော့ run လို့ရနော်ဒီမှာ run ကြည့်လိုက်တဲ့အခါကျရင် A1 ပြီးတော့ GPT ကိုသူ select မှတ်ပြီးသွားတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီမှာ select မှတ်ပြီးသွားတဲ့အခါကျရင်အဲ့ဒီ selection ထဲမှာကျွန်တော်တို့ကဘာဆက်လုပ်မှာလဲလို့ဆိုတော့စာရေးမှာဖြစ်ပါတယ်နော်အဲ့ဒါစာရေးမယ်ဆိုတော့ဒီနေရာမှာကျွန်တော်ရေးရမယ့်ဟာဒီLECTION ပေါ့ဗျာနော် selection လို့ရေးမယ်ပြီးရင် dots နော် dots ကလေးကိုခံမယ်ခံပြီးသွားတဲ့အခါမှာသူ့ကိုထည့်ရမယ့်ဟာဒီကျွန်တော်တို့ကရေးညွှန်းရမှာပေါ့နော်ဒီဘယ်လိုလုပ်မလဲပေါ့ကျွန်တော်တို့ရေးမဲ့စာပုံစံကဘယ်လို format မျိုးကိုထားမလဲနော်အဲ့တော့ကျွန်တော်ဒီနေရာမှာ formula ဆိုတာကိုထည့်ပေးရMUL လေးပေါ့နော် formula ဆိုတာထည့်မယ် formula လို့ရေးပြီးသွားတဲ့အခါကျရင်ကျွန်တော်တို့က column တစ်ခုset တစ်ခုပေါ့နော် column နဲ့ set နဲ့တစ်ခုဟိုပါပေါ့နော် column နဲ့ row နဲ့တစ်ခုကြားထဲမှာ set ကွက်တစ်ခုချင်းစီမှာကျွန်တော်တို့ကစာလုံးတစ်လုံးချင်းစီရေးမယ်လို့သတ်မှတ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာရေးရမှာဒီ R1 နော် R1 ဒီကျွန်တော်တို့က row ကိုရေးညွှန်းတယ်ပြီးရင်ကျွန်တော်တို့က column တစ်ခုပဲရေးညွှန်းမှာဖြစ်တဲ့အတွက် C1 R1 C1 နော် R1 C1 လို့ရေးပေးရပြီးပြီဆိုရင်ကျွန်တော်တို့ space bar တစ်ချက်ပုတ်မယ် space တစ်ချက်ပုတ်ပြီးရင်ညီမျှခြင်းထိုးမယ်နော်ညီမျှခြင်းထိုးပြီးရင်ကျွန်တော်တို့ space တစ်ချက်ထပ်ပုတ်ပါအဲ့ဒီနေရာမှာ space bar ကိုပုတ်ပြီးသွားတဲ့အခါကျရင် double quotation ဖွင့်မယ် double quotation ဖွင့်ပြီးရင်တော့ကိုကြည့်ခြင်းတဲ့စာပေါ့ဗျာနော်ကျွန်တော်ဒီနေရာမှာ PC လို့ရေးမှာဖြစ်တဲ့အတွက်ကြောင့်မလို့ဟလာ PC ဆိုပြီးထည့်မယ်ကိုရေးခြင်းတဲ့စာကိုထည့်ရေးမယ်ရေးပြီးရင် double quotation ပိတ်လိုက်နော်ပိတ်ပြီးကျွန်တော်တို့ enter ခေါက်လိုက်တော့ဒါဆိုရင်ကျွန်တော်တို့ကစာရေးတဲ့လုပ်ငန်းပြီးပြီအဲ့တော့ဒီစာအထက်ကိုဝင်လာသိချင်းကျွန်တော်ဒီနေရာမှာ run လို့ရတယ်နော်ဒီမှာ run လိုက်တာနဲ့ဒီပိုင်းနဲ့ထဲမှာ PC ဆိုတာဝင်သွားမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဝင်သွားတဲ့စာတွေကိုဘာထပ်လုပ်ချင်လဲနော်အဲ့တော့ကျွန်တော်ဒီနေရာမှာ bold လုပ်ချင်တယ်ပေါ့နော် bold လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီနေရာမှာCTIO1 selection လို့မှတ်မယ်ပြီးရင်ကျွန်တော်တို့ dots နော် dot လေးတစ်ချက်ခံမယ်ခံပြီးသွားတဲ့အခါမှာကျွန်တော်တို့ကစာကိုလုံးမှာဖြစ်တဲ့အတွက်ပထမချက်ပါရေးပြရမလဲဆိုတော့ font ဆိုတော့ရေးပေးရနော် font dot နော်အဲ့ဒီ font ကိုမှကျွန်တော်တို့က bold လုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ bold ဆိုပြီးတော့ထပ်ရေးပေးရနော် font bold ပြီးသွားပြီဆိုရင်ကျွန်တော်တို့က space bar တစ်ချက်ပုတ်ပါ space bar ပုတ်ပြီးသွားတဲ့အခါကျရင်ညီမျှခြင်းရေးမယ်နောက်တစ်ချိန်တန်ပြီးတော့ကျွန်တော်တို့ space bar ပုတ်မယ်နော်သို့တော့ကျွန်တော်တို့ကvoice လုပ်ပြီးသွားတဲ့အခါကျရင်တကယ်လို့သလားမလို့ဘူးလားတကယ် confirm ကျွန်တော်တို့အတည်ပြုမယ်ဆိုရင်တော့ကျွန်တော် VBA ရဲ့သဘောတရားဒီကျွန်တော်တို့သူ့ကို truth ဆိုပြီးတော့ရေးပေးရမှာဖြစ်ပါတယ် TRUE truth နော် truth ဆိုရေးပြီးကျွန်တော်တို့ enter ခေါက်လိုက်ဒါဆိုရင်တော့ကျွန်တော်တို့က bold ဖြစ်ပြီပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ပြန်ပြီးတော့ play ကြည့်လိုက်ဒါဆိုကျွန်တော်တို့က PC ဆိုတဲ့စကားလုံးနေဒီဟာလာ bold ဖြစ်သွားလိုက်တကယ်လို့ italic တွေဘာတွေလုပ်ချင်တယ်ဆိုတော့ကျွန်တော်ဒီနေရာမှာ bold ဆိုတဲ့နေရာမှာ italic ပြောင်းလိုက်ပေါ့နော်ဒါဆိုကျွန်တော်တို့က italic ဖြစ်သွားမှာဖြစ်ပါတယ်နော်ဒီဟာကိုနောက်ခံကာလာတွေဘာတွေကျွန်တော်တို့ထည့်ကျင်တယ်ဆိုတဲ့ဒီတိုင်းပဲကျွန်တော်တို့ထည့်လို့ရတယ်အဲ့တော့ကျွန်တော်တို့ဒီနေရာမှာ selection ပေါ့နော် selection မိတ်မယ်ပြီးရင်ကျွန်တော်တို့ dots လို့ထားပြီးသွားတဲ့အခါကျရင်သူ့ရဲ့နောက်မှာရေးရမယ့်စာကြတော့ကျွန်တော်တို့က interior ပေါ့နော် INTERIOR ပေါ့နော် interior ဆိုရေးမယ်ပြီးရင် dots လို့ရေးပြီးသွားတဲ့အခါကျရင်နောက်ကကျွန်တော်တို့က color ဖေးမှာဖြစ်တဲ့အတွက်ကြောင့်မလို့ color နော် color လို့ထည့်မယ် color လို့ထည့်ပြီးသွားတဲ့အခါကျရင်ကျွန်တော်တို့ space bar တစ်ချက်ပုံမယ်ပြီးရင်ညီမျှခြင်း space bar တစ်ချက်ပုတ် space bar ပုတ်ပြီးသွားတဲ့အခါကျရင်တော့ကျွန်တော်တို့ကသူ့ကိုထည့်ခြင်းတဲ့ color ပေါ့နော် color code ကိုထည့်ပေးရမယ် color code ကတော့ကျွန်တော်တို့ကဒီ Photoshop တို့ဘာတို့မှာသုံးတဲ့ color code နဲ့တော့မတူဘူးပေါ့နော်ဓာတ်ပုံမှာအဲ့မှာသုံးတဲ့ color code နဲ့မတူဒီမှာတော့ကျွန်တော်တို့က VBA color code ကသိတဲ့ရှိတယ်ဥပမာကျွန်တော်ကဒီနေရာမှာအဝါရောင် color ကိုပေးခြင်းတယ်ဆိုရင်သူ့ရဲ့ရိုက်ကမဲ့ color code ဒီကျွန်တော်တို့က65535ကိုရိုက်ပေးရလိုက်နော်ပြီးရင်ကျွန်တော်တို့အတားခေါက်လိုက်အနားခောက်ပြီးရင်ကျွန်တော်ဒီမှာ play ကြည့်လိုက်နော်ဒါဆိုရင်ကျွန်တော်တို့ကအဝါရောင်နောက်ခံလေးနဲ့သူကထည့်ပြီးသွားတာတွေ့ရမှာဖြစ်ပါတယ်။ Okay အားဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။
ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998821279ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်သလို Viber မီတစ်ဆင့်လည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့လည်းဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page အမီတစ်ဆင့်ဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ